ချစ်တော်ညီကိုမောင်မတော်အားလုံးပဲခရစ်တော်၌မင်္ဂလာမနက်ခင်းပါလို့နှုတ်ခွန်းဆက်တာပါတယ်။တာယာတော်နေ့လေးမှာယေရှုနာမအားဖြင့်အားလုံးကိုဖိတ်ခေါ်ပါတယ်။ကောင်းချီးပေးပါတယ်။အသက်ရှင်တော်နှုတ်ပတ်တော်ကိုကြားနာခံယူဖို့ရန်အတွက်စိတ်နှလုံးပြင်ဆင်လျက်အိုးဆုံးဆုတောင်းကြပါစို့။ကောင်းမြတ်ဆုံးလင်တော်မူ၏တာရမယားကိုနေ့ရက်စဉ်တိုင်းကြည်ရှုဆောင်မကောင်းချီးပေးနေတော်အဖမြတ်စွာဘုရားယေရှုတင်နဲ့နေ့ရက်စဉ်တိုင်းအသက်ရှင်ခွင့်ရတဲ့တော်မကအမောင်ညမှာအကောင်းဆုံးအိတ်ဆက်အနာယူခွင့်ရတယ်။တာယာတော်မနှက်ခင်မှာအေးချမ်းတဲ့မနှက်ခင်မှာနိုးထအသက်ရှင်ခွင့်ရတယ်။အသက်ရှင်တော်နဲ့တန့်ရှင်တော်မုံမြတ်တော်နှုတ်ပတ်တော်မြတ်ကိုပြန်လဲတဖန်ကြားနာရမှာဖြစ်ပါတယ်။ဟာလေလုယာယေရှုတင်တဲ့ကိုတော်ဒီချိန်ဒီနာယူကိုတော်လက်တော်ထဲအနံပါတယ်။တန့်ရှင်တော်ဝိညာဉ်တော်ဖခင်ကြီးကျွန်တော်တို့ဟောကြားတဲ့သူရောကြားနာတဲ့သူရောအပေါ်မှာထီမီ၍တိဆောက်စရာဝိညာဉ်အလင်းကောင်းကြီးဖြစ်စေပါမည်အကြောင်းအချိန်နာယူကိုယ်တော်ဖျားလက်ထဲမှာအနံဆုတောင်းတဲ့အခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းကြပါသည်အဖဖခင်သခင်အာမင်ဂျေဇုတော်ကိုချီးမွမ်းပါရယ်ချစ်တော်ညီကိုမောင်မတို့ဒီကနေ့မနေ့အားလုံးနဲ့ဝေငှခြင်းနဲ့ခေါင်းစဉ်လေးကမနာလိုခြင်းရဲ့ဆိုးကြိုးရလက်အပိုင်း၈ဖြစ်ပါတယ်နောက်ဆုံးအပိုင်းလည်းဟုတ်ပါတယ်ဂျေဇုတော်အကြောင်းဖြစ်ပါတယ်ရှေ့မှာ9ရက်ဆက်တိုက်ဝေငှပြီးဒီကနေ့နောက်ဆုံး၈ရက်မြောက်နေ့ဖြစ်ပါတယ်ဆိုတော့တည့်ရက်မှာတမန်ကျင်းစာအဖြစ်ပြက်တစ်ခုတစ်ခုနဲ့ပေါ်ပြလာတာဒီကနေ့ရှိရမြောင်းနေရောက်ရှိလို့လာပါပြီဒီကနေ့မှလည်းတမန်ကျင်းစာတွေကအဖြစ်ပြက်တစ်ခုနဲ့အတူတူကစင်ချင်းနှလုံးသွင်းခွန်အားယူကြမှာဖြစ်ပါတယ်အဲ့ဒါကတော့တမန်တော်ဝတ်ထုခန်းကြီး73အငယ်40နှစ်ကနေ50နှစ်ထဲကယူဒလူမျိုးများရှင်ပေါလုနဲ့ဘာနမကိုမနာလိုခြင်းဆိုတဲ့ခေါင်းစဉ်အောက်မှာဝင်ငှချင်တာဖြစ်ပါတယ်ထပ်ပြောပါမယ်ယူဒလူမျိုးများကနေရှင်ပေါလုနဲ့ဘာနာဘကိုမနာလိုခြင်းကိစ္စကိုကျွန်တော်တို့ပြောမှာဖြစ်ပါတယ်။ဒါကြောင့်လဲဆိုမနာလိုခြင်းရဲ့ဆိုးကျိုးရလက်ကိုအဓိကခေါင်းစဉ်အောက်မှာပြောနေတာမဟုတ်လို့ဖြစ်ပါတယ်။ကျွန်တော်ဖတ်ပါမယ်အားလုံးနားထောင်ထားပါ။တမန်တော်ဝုဒ္ဓခန်းကြီး73ငယ်40နှစ်ကနေ50နှစ်တစ်ချက်ချင်းဖတ်မှာတစ်ချက်ချင်းဖြည့်ရှင်းသွားပြီးမယ်နော်။တမန်တော်ဝုဒ္ဓခန်းကြီး73ငယ်40နှစ်ကနေစဖတ်ပါမယ်။လူများတို့သည်တရားစီရင်မှထွက်သွားကြစဉ်ထိုအကြောင်းအရာတို့ကိုမိမိတို့အားနောက်အိုးပုံနေ၌ဟောပြောပါမည်အကြောင်းတောင်းပန်ကြ၏အစီအဝေးပြီး၍ပြန်ကြတော့အခါယူဒလူမဆာ၍ဖျားကိုကိုးကွယ်တော့ဘာရာဝင်များတို့သည်ပေါလုနှင့်ဘာနာဗားနောက်တို့လိုက်ကြသည်ဖြစ်၍ထိုသူတို့သည်ဖျားသခင်ကြီးဂျေဇုတော်၌တည်ကြည်မည်အကြောင်းတမန်တော်တို့သည်ဖျားရောက်၍ဆုံးမဩဝါဒပေးလေ၏โอเคဒီကျမ်းချက်နှစ်ချက်ကိုအရင်နားလည်အောင်ရှင်းပြမယ်လူများတို့ဒီတရားစီရင်မှာထွက်သွားကြစဉ်ဒီတရားစီရင်ဆိုတာဘာလဲတရားစီရင်ဆိုတာယူလူမျိုးတွေဥပုံနေဆိုတာကတမန်ဟောင်းအရာစနေနေ့မှာဖြစ်တယ်နော်စနေနေ့ဥပုံနေ့မှာဂျူးဘာရာတွေဒီကနေ့ပိုင်အောင်ဂျူးဘာရာကစနေဥပုံကိုသူတို့အသေးဆောင်တာဒီကနေ့ထိဆိုတော့အဲ့ဒီခေတ်ကာလမှာလဲဂျူးဘာရာတွေကယေရှုခရစ်တော်ကိုယုံကြည်တဲ့သူမဟုတ်တဲ့အတွက်ကြောင့်ဥပုံနေ့ဆိုတဲ့ဒီစနေနေ့မှာတရားစီရင်ဆိုတာကသူတို့ဘာလဲဟိုအတူတူစုဝေးတဲ့နေရာဆိုတော့အဲ့တရားစီရင်မှာစုဝေးမှာသူတို့ဘာလဲပညာချက်တွေဘာညာဖတ်တာတွေရှိတယ်ပေါ့နော်တရားစီရင်မှာဆိုတော့အဲ့လိုစုဝေးနေတဲ့ခါမှာတမန်တော်တွေကအဲ့မှာတွားမှာတရားသာဟောပေးရတယ်ဘာလို့လဲသိလားကျွန်တော်နားလည်အောင်ရှင်းပြမယ်ယူဒလူမျိုးဖြစ်တဲ့ဂျူးလူမျိုးနော်အိစရိလူမျိုးအိစရိလူမျိုးဟာဘုရားသခင်ရွေးကောက်တဲ့လူမျိုးဖြစ်တဲ့ဟိုးဘိုးဘေးအာဗြဟံကနေဆင်းသက်လာတဲ့လူမျိုးတွေပေါ့နော်သူတို့ကတလျှောက်လုံးမှာယေဟောဝါဘုရားသခင်တဆူတဲ့ကိုယုံကြည်တဲ့လူမျိုးတွေဖြစ်တယ်။ဒါပေမဲ့ဘယ်မှာပြဿနာတော့တက်သွားတယ်လဲဆိုတော့ယေဟောဝါဘုရားသခင်ကလူစားတိလက်ခံမယ်ဆိုတာကိုသူတို့ကသိပေမဲ့အဲ့ဒီယေရှုခရစ်တော်ကဒီဘုရားသခင်ပဲဒီဘုရားကလူစားတိလက်ခံတဲ့သူပဲဆိုတာကိုသူတို့လက်မခံတာ။တနည်းအားဖြင့်တမဟောင်းကဘုရားသခင်ကိုသူတို့လက်ခံပြီးမှသခင်ယေရှုကိုကြတော့သူတို့ကလက်မခံဘူး။ဒါကြောင့်ဒီကနေ့တိုင်အောင်အစ္စရေးနိုင်ငံမှာရှိပါသေးတယ်ဂျူးဘာသာဝင်တွေပေါ့နော်ယူဒပါတာဝင်တွေပြောရင်လည်းမမအောင်ဒီကနေ့တိုင်အောင်တို့ကမေရှိယကိုစောင့်နေတာမေရှိယတို့ကယေရှုခရစ်တော်ကမေရှိယပဲလို့တို့ဒီကနေ့တိုင်အောင်လက်မခံဘူးဒါကြောင့်ဂျူးဘာသာနဲ့ခရစ်ယာန်ဘာသာကွာဟချက်ကအဲ့မှာကွာသွားတာအကြီးမားဆုံးကွာဟချက်ဂျူးဘာသာကသာဝရဖျားကိုတဆူတဲ့ကိုပဲလက်ခံတယ်ယေရှုခရစ်တော်ကိုကယ်တင်ရှင်ဖြစ်လက်မခံဘူးဒါပေမဲ့ခရစ်ယာန်လူမျိုးကတမန်ဟောင်းကိုလည်းလက်ခံတယ်တမန်တေကိုလည်းလက်ခံတယ်ဂျူးလူမျိုးကတမဟောင်းပဲလက်ခံတယ်တမတိတ်ကိုသူတို့လက်မခံဘူးဒါလို့ဆိုလို့ရှိရင်ဂျူးဘာတာနဲ့ခရီးယန်ဘာတာဘယ်မှာကွာလဲသိမယ်နော်ဒါကြောင့်လေအဲ့ဒီအတွေ့အကြုံလေဒီတမန်တော်တွေကဂျူးလူမျိုးတွေကိုတရားဟောပေးနေရတာပေါ့
မဟုတ်ရင်တခါတည်းနားမလဲတဲ့သူမေးကောင်းမေးမယ်သူတို့အားလုံးကတမျိုးသားပဲမဟုတ်ဘူးလားသူတို့အားလုံးကဖယောက်တီးတဲ့သူပဲမဟုတ်လားဘာလို့ပေါ်လူနဲ့ဘာနာပါကဂျူးလူမျိုးတွေအေးဝင်ကလေးကိုလှုပ်ပေးနေရတဲ့ရလဲဘာလို့လဲဆိုတော့သူတို့ကယေရှုခရစ်တော်ကိုလက်မခံကြလို့သူတို့ကတမဟောင်းချက်အကုန်နားလေတယ်ခရစ်တော်ဖယားရဲ့ဒီပါလေလာမယ်ဆိုတဲ့အကြောင်းကိုလည်းသူတို့ကဗျာဒိတ်ကြိုတင်ဗျာဒိတ်အကြောင်းကိုလည်းသူတို့ဖတ်ဘူးတဲ့ဂျူးလူမျိုးတွေဒါပေမဲ့ယေရှုခရစ်တော်လာပြီဆိုသူတို့လက်မခံတာအဲ့ဒါယေရှုခရစ်တော်ပဲလို့သူတို့လက်မခံတာအဲ့ဒါကြောင့်အဲ့ဒါယေရှုခရစ်တော်ပဲလာပြီးတဲ့သူဟာယေရှုခရစ်တော်ပဲလက်ဝါးကားတိုင်းမှာတည်သွားတဲ့သူဟာယေရှုခရစ်တော်ဟိုတမန်ဟောင်းကျဲမှာဖော်ပြတဲ့မေရှိယပဲဆိုတာကိုတမန်တော်တွေကဂျူးလူမျိုးတွေကိုရှင်းပြရတာဆက်တိုက်ဆက်တိုက်ဧဝံဂေလိလို့ရတာသူတို့ယုံကြည်အောင်ဧဝံဂေလိလို့ရတာဒါကြောင့်ဒီနေရာမှာလဲဒီပါလဲပေါလုနဲ့ဘာနာပါကတရားစရဲမှာဝင်လိုက်ခဏခဏသူတို့စီမှာတွားရင်မှတရားဟောပေးရတာပေါ့ဒီနေရာမှာတတိထားရမယ်ပေါလုနဲ့ဘာနာပါကဥပုပ်နေမှာတရားစရဲမှာဝင်ထွက်တယ်ဆိုတာဥပုပ်သွားစောင့်နေတာမဟုတ်ဘူးเนาะတရားသွားဟောနေတာဘသူတွေကိုလဲဥပုပ်စောင့်နေတဲ့ဂျူးလူမျိုးတွေကိုတရားသွားဟောပေးတာငါတို့ကပညာလက်ကနေလွတ်ပြီငါတို့ကဂျေဇူးတော်မှာတည်ရမယ်ဆိုမှဟောပေးတာဒီကျမ်းစာထဲမှာကြည့်လေအငယ်43အနောက်မှာဂျေဇူးတော်၌တည်ကြည်မိအကြောင်းတမန်တော်တို့ဒီသူတို့ဆုံးမဩဝါဒပေးတယ်တဲ့ဘာကြောင့်လဲဆိုတချို့ယုံကြည်လာတယ်လေတရားစရဲမှာတွားမှာတရားတော်ဟောတဲ့ခါမှာတချို့လူတွေယုံကြည်လာတယ်သူတို့နောက်လိုက်လာတယ်ဂျူးဘာသာဝင်နေเนาะเนาะဒီယူဒဘာသာဝင်နေเนาะဒီတခိယေရှုခရစ်တော်ကိုမေရှိယဖြစ်လက်ခံလာတယ်ပေါလုနဲ့ဘာနာဘတရားဟောလိုက်တဲ့အတွက်ကြောင့်ဆိုတော့အဲ့ဒီပထမတပတ်မှာတွားမှာတရားတော်ဟောလိုက်တဲ့ခါမှာလူတွေအများကြီးပြောင်းလဲလာတယ်တဲ့ဆိုတော့ပြောင်းလဲလာတယ်ဆိုတော့ဟိုယုတုစင်တုကိုးကွယ်တဲ့ဖက်ကနေပြောင်းလဲလာတာမဟုတ်ဘူးသာဝရဖျားကိုကိုးကွယ်တဲ့နေရာကနေယေရှုခရစ်တော်ကိုလည်းလက်ခံလာကြအဲ့ဒါကိုပြောတာအဲ့ဒါကိုနားလည်ဖို့လိုတယ်တနည်းအားဖြင့်ရှင်ပေါလုလည်းငကိုတွေကတကယ်လူဆိုးလူမိုက်မဟုတ်ဘူးနော်အခရိယန်တွေကိုလိုက်ဖမ်းတယ်ဆိုပြီးမှလူဆိုးလူမိုက်ကြီးလို့မမြင်အောင်နဲ့အမှန်ကရှင်ပေါလုကနားမလဲပဲနဲ့လှုပ်တာဘလို့နားမလဲပဲနဲ့လှုပ်လဲငကိုတွေကရှင်ပေါလုကခရိယန်တွေကိုလိုက်ဖမ်းတယ်ဆိုတာကသူကိုယ်တိုင်ကသာဝရဖျားကိုတအားယုံကြည်လို့ဒီခရိယန်တွေကဟိုအယူလွဲတွေပဲဒီခရိယန်တွေကတဆူတီးတော့သာဝရဖျားကိုပုံကန်တဲ့သူတွေယေရှုဆိုတဲ့သူကလည်းဒါအာလူဆိုးပဲယေရှုဆိုတဲ့သူကလည်းအပြစ်ရှိတဲ့သူပဲသူ့ကိုယ်သူဖျားပါလို့ပြောရအောင်သူကလူပဲဆိုမှပေါလုကအဲ့လိုခံယူတာတခြားဂျူးဘာသာအရာအဲ့လိုခံယူတာဒါကြောင့်သာဝရဖျားတဆူတီးတဲ့သာဝရဖျားကိုပုံကန်ပြီးမှယေရှုနောက်လိုက်တွေပေါ်လာပြီဆိုပြီးမှအဲ့ဒီယေရှုနောက်လိုက်တွေကိုသူကလိုက်ဖမ်းတာသူ့ဘာသာရေးအရာသူတအားကန်ဆိုင်လို့အဲ့လိုလုပ်တာตาอีโหบาเลลูซูลูไม้อีလိုမျိုးမမြင်အောင်နဲ့ပေါ်လူကိုအမှန်ကတော့ तू อ่ะနားမလဲသေးတဲ့အခါမှာလှုပ်နေတာအဲ့ဒါ तू ဖျားအသွဲလှုပ်နေတာပဲအဲ့ဒါလေထาวရဖျားအသွဲလှုပ်နေတာပဲဒါပေမဲ့ तू မသိဘူး तू ညင်းဆဲတက်ဖြစ်နေတာက तू ကိုးကွယ်နေတဲ့ဒီထาวရဖျားပဲဆိုတာ तू မသိဘူး तू ဘလို့မှဟိုဘာလဲတော့မချိမိဘူးလေနောက်ဆုံးဘာလဲဟိုတမတက်ကိုတွားယူမှခရိယန်တွေကိုဖမ်းတဲ့လမ်းမှာသခင်ယေရှုကိုယ်တိုင် तू ကိုကိုထင်ပြမှာပဲ तू ယုံသွားတော့တယ်ပေါ်လူပေါ်လူတဲ့ညင်းဆဲနေတာငါပဲတဲ့ဆိုတော့ပေါ်လူကအဲ့ဒီအချိန်မှာအာသွားပြီငါကိုးကွယ်နေတဲ့ဖျားကိုငါညင်းဆဲနေပါလား तू တကယ်ထောက်တော့ဖျားတဆူတီတော့ဖျားကို तू ငကိုရကိုးကွယ်တာမသိတာမဟုတ် तू ကိုးကွယ်ဒါပေမဲ့ तू မသိတာကယေရှုခရစ်တော်ကဒီထောက်တော့ဖျားပဲလို့ तू မသိတာမချိမိတာ तू ယေရှုခရစ်တော်ကိုမယုံတာသူ့လိုမျိုးပဲတခြားဂျူးလူမျိုးလည်းအဲ့လိုပဲခံယူကြတာဒါကြောင့် तू ပြောင်းလဲပြီးသွားတဲ့အခါမှာလေအဲ့ဒီအကြောင်းကိုဂျူးလူမျိုးတွေကိုခဏခဏတော့ပြောပြတယ်ဟာ तू တက်တယ်လည်းအများကြီးခံတယ်သူကလည်းအဲ့လိုပဲခံယူခဲ့တာပေါ့နော်အခုနေလို့နားလည်ရမယ်ပေါ့နော်ဒီယေရှုခရစ်တော်ကငါတို့ဘိုးဘေးတွေကိုကယ်တင်တဲ့ဖခင်ပဲကုံကုံပြောမယ်ဆိုရင်ကွာဒီပါလေယေရှုခရစ်တော်ကငါဟာဖခင်ပါဆိုပေါ်ပေါ်တင်တင်ပြောခဲ့တာမဟုတ်ဘဲနဲ့ဒီဂျူးလူမျိုးတွေနားလည်အောင်တော့ပေါ်တင်ပြောခဲ့တဲ့စကားတွေအများကြီးရှိတယ်ဥပမာကျွန်တော်တမဟောင်းကျဲမှာမောရှေကသာဝရဖခင်ကမောရှေကိုစေလွတ်ပြီးတော့မှအီဂျစ်ကလူတွေကိုခေါ်ထုတ်ဖို့ပြောတဲ့အခါမှာမောရှေကမေးတယ်လေဖခင်သခင်ကဘယ်လိုမျိုးလူလဲလို့သူများမေးလိုက်ရင်ငါဘယ်လိုပြန်ဖြေရမလဲတဲ့ဖခင်သခင်ကဘယ်လိုပြောလဲငါဖြစ်ဒီအတိုင်းငါဖြစ်တယ်လို့ပြောပါလို့ပြောအဲ့ဒီ I am who I am ဆိုတဲ့ငါဖြစ်ဒီအတိုင်းငါဖြစ်ဒီဆိုတဲ့စကားလုံးကလေတခင်ယေရှုခရစ်တော်ဒီရှင်ယောဟန်ခရုဝင်ထဲမှာအများကြီးပြောခဲ့ဘူးတဲ့ဆိုလိုချင်တာကမောရှိကိုစေလွတ်တာငါပဲအဲ့လိုမျိုးပြောချင်တာမောရှိကိုအသုံးပြုတာငါပဲတမဟောင်းလေးကယေဟောဝါဘုရားငါပဲအဲ့လိုမျိုးပြောတာဂျူးလူမျိုးတွေကိုဒါပေမဲ့သူတို့လက်ခံနိုင်လားလက်မခံနိုင်ဘူးလက်မခံနိုင်လို့ယေရှုခရစ်တော်လက်ဝါးကားတိုင်းတင်လိုက်တာပေါ့အဲ့ဒါကိုရှင်ပေါလုကမျက်မြင်ကိုထင်မြင်ခဲ့တယ်။သခင်ယေရှုပြောခဲ့တဲ့ငါဖြစ်ဒီအတိုင်းငါဖြစ်တယ်ဆိုတော့တမဟောင်းကျမ်းကဖခင်ကယေရှုခရစ်တော်ပဲဆိုတာရှင်ပေါလုမျက်မြင်မြင်ခဲ့တယ်မျက်ဝါးထင်ထင်။အဲ့ဒါကြောင့်ရှင်ပေါလုကအဲ့ဒီအကြောင်းကိုဟောတယ်။ဒါကြောင့်သူ့လူမျိုးမသိတဲ့တခြားဂျူးဘာသာဝင်ယူဒလူဘာသာဝင်တွေကိုပြန်တစ်ခါဟောပေးတယ်။ဒီကနေ့တိုင်အောင်တော့အစ္စရေးမှာသွားကြည့်။မေရှိယကိုလက်မခံတဲ့သူဒီကနေ့တိုင်အောင်ရှိတယ်။သူတို့တွေကိုဒီကနေ့တိုင်အောင်
ဒီကနေ့အထိခရိယန်တွေကသူတို့တရားတေးဝင်ကလေးလုပ်ပေးနေရတယ်တမဟောင်းကျန်းကိုတေးချာဒါတမတေးကျန်းနဲ့ချိန်မိအောင်ချိန်ပါလေဆိုတော့ဒီကနေ့တိုင်အောင်ဂျူပါရာဝင်နေရှိပါတယ်ဂျူပါရာဝင်ဆိုတာကတော့အိုးတမဟောင်းကျန်းကနေထွက်လာတဲ့ကျွန်တော်ခရိယန်တွေရဲ့အာကနဦးဆိုရင်လည်းမမအောင်ဒါပေမဲ့ခရိယန်အနေနဲ့ဂျူပါရာဝင်မတူတာတခုပဲအဲ့ဒါတော့ကျွန်တော်တို့ကတမဟောင်းလည်းလက်ခံတယ်တမတိလည်းလက်ခံတယ်တမဟောင်းတွေကသာရပြားဟာတမတိကသခင်ယေရှုခရစ်တော်ကအတူတူပဲလို့ကျွန်တော်လက်ခံတယ်ဒါပေမဲ့ဂျူပါရာကအဲ့လိုလက်မခံဘူးတမဟောင်းကိုလက်ခံတယ်တမဟောင်းကဖျားသခင်ကိုလက်ခံတယ်တမတိကသခင်ယေရှုခရစ်တော်ကိုသူတို့ကဖျားပါလို့လက်မခံဘူးဒါကြောင့်မေရှိယကိုဒီကနေ့တိုင်အောင်သူတို့ကစောင့်နေတော့ဆိုတော့ဒါမတူတာကိုပြောပြတာဒါကိုနားလေတော့ပြီဆိုရင်ရှင်ပေါလုနဲ့ဘာနာပါဘာလို့ယူဒတွေကိုဘာလို့ယူဒဘာသာတွေကိုတရားဟောနေရလဲဆိုတင်နားလည်လာပြီဟုတ်တယ်နော်ဘာလို့ဂျူးလူမျိုးတွေကိုဘာလဲတမန်တော်တွေကခဏခဏအေးဝင်လေးတော့ဟောပေးနေရလဲဆိုတင်နားလည်လာပါလိမ့်မယ်သူတို့ကိုမေရှိယဟာယေရှုခရစ်တော်ပဲဆိုတာကိုနားလည်အောင်ရှင်းပြမှအေးဝင်လေးဟောပေးနေတာဆိုတော့လူတွေအများကြီးလက်ခံလာတယ်တဲ့ပို့ပြီးတော့မှကောင်းတဲ့အလားအလာတစ်ခုကတချို့လူတွေကဘလို့ပြောလို့ဆိုနောက်တစ်ခေါက်ဥပုံနေမှာလဲပြန်လာဟောပေးပါအဲ့လိုမျိုးတောင်းဆိုတဲ့သူကရှိသေးတယ်အငယ်54မှာနောက်ဥပုံနေနိုင်တဲ့သာရဖျားတခင်နှုတ်ကပတ်တော်တရားကိုနားထောင်အံ့လုံးကတမျိုးလုံးကုံမတက်စည်းဝေးကြရင်နောက်ဥပုံနေမှာလာဟောပါလို့ခေါ်လိုက်တာကိုသူတို့ကလည်းပြင်ဆင်ပြီးသားရှင်ပေါလုဘာနာပလာတဲ့ခါမှာကျင်းစာထဲမှာဘယ်လိုပြောလဲဆိုရင်ရှင်ပေါလုနဲ့ဘာနာပတရားတည်တနာကိုနားထောင်ဖို့ရန်အတွက်လေတမျိုးလုံးလိုလိုလာကြတယ်တဲ့နော်တယောက်မကြံတော့မပြောတော့တမျိုးလုံးကုံမတက်ကုံမတက်ဆိုတာကအားလုံးလိုလိုတချို့တော့အိမ်မှာကြံခဲ့မှာပေါ့နော်အားလုံးလိုလိုအားလုံးလာခဲ့ပြီဘယ်မှာလာခဲ့တာလဲဒီဘာလဲတရားစရက်မှာလာတာဘာလာလို့ဖို့လဲပေါလုနဲ့ဘာနာပါဟောတဲ့တရားကိုနားထောင်တာတအားစိတ်ဝင်စားလို့လူတွေအများကြီးလာတဲ့ခါမှာတချို့တော့ဘာသာရေးကောင်းဆောင်ဖာရိရှဲတွေဇတုတ်ကဲတွေအာယစ်ပရောဟိမင်းတွေပေါ့နော်ဒီလူတွေလည်းယူသားလူမျိုးပဲဒီလူတွေကပေါလုနဲ့ဘာနာဘကိုမနာလို့တော့ဘူးအငယ်55မှာကျွန်တော်ဖတ်ပြမယ်ယူဒလူတို့ဒီတဲ့အစီအဝေးတို့ကိုမြင်လင်ညူစုတော့စိတ်နဲ့ပြည့်စုံသဖြင့်ဒီမှာပြောတဲ့ညူစုတော့စိတ်ဆိုတာမနာလို့စိတ်ပဲမူရင်းမှာမူရင်း Greece ကလုံးမှာညူစုတယ်လို့လည်းဘာသာပြန်လို့ရတယ်လို့မနာလို့ဘူးလည်းဘာသာပြန်လို့ရတယ်ကျွန်တော်တို့တရုတ်ဘာသာကျမ်းစာမှာဆိုရင်ဒီနေရာမှာမနာလို့ဘူးလို့တဲ့ဘာသာပြန်တယ်ယူဒလူတို့ဒီအစည်းအဝေးတို့ကိုမြင်ရင်မနာလိုတော့စိတ်နဲ့ပြည့်စုံသဖြင့်အဲ့လိုဖတ်လို့ရတယ်။ပေါလုဤစကားကိုညင်းခုန်တည်တာမှကစေရေးကြဤတဲ့။ Okay မနာလိုတဲ့သူထွက်လာပြီဘယ်မှာလဲ။မနာလိုတဲ့သူတွေကယူဒလူမျိုးအားလုံးတော့မဟုတ်ဘူးနော်။တချို့တွေကကျွန်တော်ထင်တာကတော့မနေ့ကကျွန်တော်ဟောကြားတဲ့သခင်ယေရှုခရစ်တော်ကိုမနာလိုတဲ့အဖွဲ့တွေပဲဖြစ်မယ်။ဘာသာရေးကောင်းဆောင်တွေအာဒီပါရီရှဲတွေဇတ်တုတ်ခဲတွေယစ်ပရောဟိတ်မင်းတွေပေါ့နော်ပြီးလို့ရှိရင်ဒီအာနာရှိတဲ့ယူဒလူမျိုးတွေပေါလုနဲ့ဘာနာဘကိုမကြည့်လို့မရဘူးဘာကြောင့်လဲပေါလုနဲ့ဘာနာဘစကားနားထောင်တဲ့သူတမျိုးလုံးလောလောဖြစ်လာပြီလေအဲ့လိုဖြစ်လာရင်ကြာရင်တို့နေရာပြောက်မှာပေါ့တို့ခွက်ပြောက်မှာပေါ့တို့ဘာဖြစ်လဲအာနေရာပြောက်မှာပေါ့ဘယ်သူမှတို့ထောက်ခံတဲ့သူမရှိတော့ဒါဆိုလို့ရှိရင်ပေါလုနဲ့ဘာနာဘခေါင်းဆောင်ဖြစ်သွားမယ်ငါတို့နေရာပြောက်သွားမယ်အဲ့လိုမျိုးဖြစ်လာတဲ့ခါမှာကြောက်တယ်ကြောက်တဲ့အတွက်ကြောင့်ပေါလုနဲ့ဘာနာဘကိုတစ်ခါတတ်ချင်တာမောင်းထုတ်ချင်တာပုံကန်ချင်တာဒါဆိုရင်တို့မနာလိုတဲ့စိတ်ကတို့ဘလို့ဖြစ်စီလဲဆိုမုန်းစီတယ်မုန်းတဲ့အတွက်ကြောင့်ကျန်းစာမှာဘလို့ပြောလဲဆိုရင်ပေါလူ၏စကားကိုညင်းခုန်တာမကပါဖြစ်လေဆဲရေးကြဤတဲ့ Okay ဆဲကြတာနော်ပေါလူကိုဆဲတာရှင်ပေါလူနဲ့ဘာနာဘကိုအကြီးအကျယ်ဆဲကြတယ်တဲ့အဲ့ဒီမနာလိုတဲ့ယူသားလူမျိုးတွေကရှင်ပေါလူနဲ့ညင်းခုန်တာမနိုင်တော့လေရှင်ပေါလူကတကယ်တန်ရှင်တော်ဝိညာဉ်တော်ပြေဝနေတယ်ဆိုတော့ဘသူကသူ့နဲ့ပြောနိုင်မှာလဲဟုတ်တယ်နော်ဒါကြောင့်ရှင်ပေါလူတွေကပြောနိုင်တဲ့အခါမှာယူဒလူမျိုးတွေကညင်းခုန်လို့မနိုင်တဲ့အခါမှာဆဲလာကြတယ်တဲ့အဲ့လိုဆဲလာတဲ့အခါမှာရှင်ပေါလူကလည်းလိုက်ဆဲလာဘယ်ဆဲလို့ရမလဲရှင်ပေါလူကကျမ်းစာထဲမှာဖော်ပြတယ်လေအဆဲတခွန်းကိုမှမထွက်စေနဲ့ရှင်ပေါလူတို့မဆဲဘူးမဆဲပဲနေတယ်ပြီးလို့ရှင်ဘလို့ပြန်ပြောလဲအငယ်46မှာထိုအခါပေါလုနဲ့ဘာနာပါတို့ကဘယ်လိုပြောလဲဆိုရင်ဖျားသခင်နှုတ်ကပတ်တရားကိုတင်းတို့အားရှိဟုဆိုဟောပြောရ၏တို့တော်လည်းတင်းတို့ဒီပေ၍သာရတက်ကိုမိမိတို့မခံထိုက်ဟုမိမိတို့စီရင်ကြတော့ကြောင်းသာရဖျားမာထားတော်မူသည့်အတိုင်းငါတို့ဒီမျက်နာကိုလွဲ၍တပါးအမျိုးသားတို့စီတို့လဲကြ၏တဲ့ Okay ရှင်ပေါလုနဲ့ဘာနာပါမကဘူးတမန်တော်တွေအားလုံးသခင်ယေရှုခရစ်တော်ပေးတဲ့မဟာစေစားချက်ကဘာလဲဆိုတော့ယူဒပြီရှမာရိပြီးရင်အနေရတကဟိုဘာလဲအာမြေကြီးစွန်းတိုင်အောင်ပေါ့နော်ယူဒပြီရှမာရိမြေကြီးစွန်းတိုင်အောင်ဒီလိုအပိုင်း၃ပိုင်းခွဲတယ်ဆိုလိုချင်တာယူဒပြီဆိုတာကိုယ်နေရဒေသမှာအရင်တရားဟောပါပ
ပြီးလို့ရှိရင်ကိုနေရာဒေတာနဲ့နည်းနည်းဝေးတဲ့ဒီအာတခြားနေရာပြန်ထွက်သွားမှာဟောပြီးသွားလို့ရှိရင်မြေကြီးစွန်းတိုင်အောင်သွားမှာဟောတော့အဲ့အဲ့လိုမျိုးပြောတာဆိုလို့ချင်တာကိုနေရာဒေတာကိုမဟောဘဲနဲ့အဝေးမသွားနဲ့ဟောဒီကနေ့ကျွန်တော်တို့တရားဟောစရာအေးဝင်ကလေးလုပ်တဲ့သူလည်းဒီတိုင်းပဲကိုနေရာဒေတာမှာမလုပ်ဘဲနဲ့အဝေးကြီးအေးဝင်ကလေးထွက်မဲ့ဘာညာဆိုတာတော့တိတ်မဟုတ်သေးဘူးန
တယ်โอเคเนาะဒါကြောင့်ရှင်ပေါလုကကိုယ်နေရာဒေသမှာဖြစ်တဲ့ယူဒလူမျိုးတွေကိုအရင်ဟောပေးတာဒါရှင်ပေါလုကဝန်ခံတယ်လေဘာနာပလည်းဝန်ခံတယ်ဖယားသခင်ရဲ့နှုတ်ကပတ်တရားကိုတင်တို့အားရှိဦးဆိုတာဟောပြောရဤဒါငါတို့ခံယူရတဲ့မဟာစေစားချက်ဖြစ်တယ်ဒါကြောင့်ညီတို့ဟောပြီးပြီဒါပေမဲ့ညီတို့ကဘာဖြစ်လဲလက်မခံဘူးညီတို့ကလက်မခံဘူးဒါအတွက်ကြောင့်ငါတို့တပားအမျိုးသားစီသွားမယ်တဲ့ဘာကြောင့်လဲဆိုတော့ဖယားသခင်ကငါ့ကိုတပားအမျိုးသားရဲ့တမန်တော်နေရာမှာငါ့ကိုပေးထားတာဟုတ်တယ်တဲ့အငယ်59ပါလေမာတော်မူတော့ဗျာဒိတ်တော်အချက်ကတင်ကြီးမြေကြီးစွန်းတိုင်အောင်ကဲတင်ချင်းကိုပြုစိမ့်တော့ပြုစိမ့်တော့ငါတင့်ကိုတပားအမျိုးသားလင်းစရာဖို့ငါခန့်ထား၏ဟုဗျာဒိတ်တော်ရှိသည်ဟုရဲရင်စွာပြောဆို၏တဲ့ရဲရင်စွာပြောဆို၏ပေါ်လူကတော့ပေါ်တင်ချက်ချင်းပဲပြောတယ်နေတော့အရင်ဟောပေးရမှာမန်တယ်တဲ့ငါတို့တာဝန်ရှိတယ်ငါတို့နေတော့ဟောပေးရမှာဒါပေမဲ့နေတော့လက်မခံဘူးဆိုတော့တခြားနေရာသွားဖို့ဘုရားသခင်ကမာချပီးသားတဲ့တပားမျိုးသားစီမှာသွားဖို့အဲ့ဒီစကားကိုကြားတဲ့အခါမှာအောက်မှာနားထောင်နေတဲ့တပားမျိုးသားတွေကပျော်ပြီပေါ့။ဘာကြောင့်လဲဆိုတော့တစ်ချိန်လုံးကဂျူးလူမျိုးတွေကတပားမျိုးသားတွေကိုနည်းနည်းမှဘာလဲနည်းနည်းမှစိတ်ထဲမှာအထင်မကြီးဘူးပေါ့နော်။ဘလို့မှတပားမျိုးသားတွေဆိုအထင်တအားသေးတာဂျူးလူမျိုးတွေကတစ်ချိန်လုံးမှာတပားမျိုးသားတွေကခွေးအမျိုးတွေပါညာအဲ့လိုမျိုးခံယူကြတာကိုတပားမျိုးသားတွေနဲ့ဂျူးလူမျိုးတွေကစကားမပြောငါတို့ကသူတို့ထက်တန့်ရှင်းနဲ့မြင့်မြတ်တဲ့အဲ့လိုခံယူကြတဲ့ဂျူးတွေကဒါကြောင့်ဒီနေရာမှာရှင်ပေါလုကခရစ်တော်ရဲ့တရားဒေသနာကိုတပားမျိုးသားစီမှာငါတော့ဟောမယ်လို့ပြောလိုက်တဲ့အခါမှာတပားမျိုးသားတွေကအင်မတန်ပျော်သွားတယ်ဘာကြောင့်လဲ။အိုးဘုရားသခင်ကငါတို့ချစ်ပါလားဂျူးလူမျိုးတွေကငါတို့ကြည်လို့မရပေမဲ့အထင်သေးပေမဲ့လူရမသွင်းပေမဲ့ယေရှုခရစ်တော်ရဲ့တရားကတော့ငါတို့တန်းထဲပေးပါလားဆိုတာသူတို့မြင်တဲ့အခါမှာသူတို့ပျော်တယ်တဲ့အငယ်58မှာလေထိုစကားကိုတပားအမျိုးသားတို့ညီကြားလင်ဝမ်းမြောက်၍ထာဝရဘုရား၏နှုတ်ကပတ်တရားကိုချီးမွမ်းကြ၏တဲ့ထာဝရအတိုက်ကိုရစီခြင်းကခံထားတော်မူသောသူရှိသည်များတို့ညီယုံကြည်ခြင်းတို့ယောက်ကြသဖြင့်ထာဝရဘုရား၏တာတနာတော်သည်တပီလုံးတိုင်းနှံ့ပြလေထိုအခါဘုရားကိုကိုးကွယ်၍အသေးရှိသောမိမာတို့နှင့်ထိုမျိုး၌အကြီးအကဲဖြစ်သောသူများကိုယူဒလူတို့သည်နိုးဆော်၍ပေါလုနှင့်ဘာနာဗားတို့ကိုညှင်းဆဲစေသဖြင့်ထိုပီနေမှနင်ထုတ်ကြ၏။ Okay ဒီမှာတတိထားစရာတစ်ခုရှိတယ်။ယူဒလူမျိုးတွေကမနာလိုမှဒီပါလေမနာလိုဖြစ်မှတရားစရက်ကနေနင်ထုတ်ယုံဒီမှာကပေါလုနဲ့ဘာနာဗားမြို့ထဲမှာတရားဟောနေတဲ့အခါမှာမြို့ကမျက်နှာဖုံးဖြစ်တဲ့ချမ်းသာတဲ့တူတွေမျက်နှာရှိတဲ့တူတွေဂျူးလူမျိုးထဲမှာတကယ်စီစီကန်းကန်းနဲ့နေတဲ့လူကြီးတွေကိုတွားပြီးတော့မှလုံစော်တယ်တဲ့။ကုန်းချောတာပြောတာကုန်းချောတာကုန်းချောပြီးတော့မှသူတို့ဖက်မှာပါအောင်ဆွဲတာဂျူးလူမျိုးမနာလိုတဲ့ပေါလုနဲ့ဘာနာပါကိုမနာလိုတဲ့အဖွဲ့တွေကအဲ့ဒီလူတွေကိုဆွဲပြီးတော့ပေါလုရဲ့ဘာနာပါမကောင်းကြောင်းပြောမှသူတို့နင်ထုတ်စေတာတကယ်လဲအဲ့ဒီလူတွေကကုန်းချောတာကိုခံပြီးမှပေါလုနဲ့ဘာနာပါကိုနင်ထုတ်ကြတယ်လို့ပြောတယ်ကျမ်းစာမှာမြို့ကနေနင်ထုတ်ကြတာနော်တခြားနေရာသွားပါငါတို့စီမမလာနဲ့တော့တော့ရှင်ပေါလုနဲ့ဘာနာပါကမျက်နှာထူထူနဲ့ပြန်ဟောနေလားမဟောနေဘူးနော်အဲ့လိုနင်ထုတ်တဲ့အခါမှာအေးအေးဆေးဆေးထွက်သွားတယ်ဘာကြောင့်လဲဆိုတော့ကျမ်းစာထဲမှာသူတို့ဖော်ပြရလေသခင်ယေရှုခရစ်တော်ကိုယ်တိုင်ဖော်ပြခဲ့တယ်မြို့တမြို့မှာရွာတရွာမှာနေလို့လက်မခံဘူးဆိုလို့ရှိရင်အေးအေးဆေးဆေးထွက်လာပါခြေတော်အောက်ကဖုံကိုခါချိုင်းမှာအေးဆေးထွက်လာပါသူတို့မုန်းလို့လည်းမဟုတ်ပါဘူးတခြားနေရာမှာအချိန်ပေးပါအဲ့ဒီတားဟိုစန့်ကျင်တဲ့နေရာမှာတကူးတကဟိုမျက်နှာထူမှအာယိဖျားထူမှတွားရင်မှဟောနေစရာမလိုဘူးတခြားနေလို့လက်ခံတဲ့နေရာမှာမြဲများတော့အချိန်ကတိတ်မရှိဘူးအဲ့လိုမျိုးသူပေါ့ဆိုတော့ဒီကျမ်းချက်ကကျွန်တော်တို့ဒီကနေ့အေးဝင်လေးစရာတွေကျွန်တော်အမှုတော်ဆောင်တွေကိုလည်းတတိပေးနေတာပဲလုံးဝစန့်ကျင်တဲ့နေရာမှာအသင်းကြီးခေါင်းမာပြီးမှတိုးဝင်ဖို့လိုလားမလိုပါဘူးလုံးဝစန့်ကျင်တဲ့နေရာခေါင်းမာတဲ့နေရာမှာဆူတောင်းပေးပါအဲ့လိုခတ်ခတ်ထားလိုက်အောင်အချိန်တန်လာဖို့ထားလိုက်အောင်အချိန်တန်လာလို့ရှိရင်ဘုရားသခင်ကအဲ့နေရာအခွင့်ပေးလိမ့်မယ်တို့စိတ်ထဲမှာတအားမာနေတဲ့အတွက်တို့စန့်ကျင်တဲ့အတွက်ကျွန်တော်တို့ကအသင်းအာရမတိုးဝင်ဖို့ရန်အတွက်မလိုအပ်ဘူးဒါကြောင့်အဲ့ဒီနေရာမှာထပ်သွားရင်မှတခြားနေရာမှာလွယ်တဲ့နေရာမှာအမြန်သွားလို့ပါအချိန်တွေကအမှအလဟတမရှုံးပါစေနဲ့တမန်တော်တွေကလည်းအဒီတိုင်းပဲတမန်တော်တို့ဒီတဲ့မိမိခြေဘွားနဲ့ကတ်တော်မြေမုံကိုထိုသူတို့အားခါလိုက်ပြီးမှအီကော်နီမျိုးတို့တွားကြ၏တဲ့
တပည့်တော်များတို့ဒီဝမ်းမြောက်ခြင်းနဲ့၎င်းတန်ရှင်တော်ဝိညာဉ်တော်နဲ့၎င်းပြည့်စုံကြ၏โอเคရှင်ပေါလုကနင်ထုတ်ခံရတာเนาะနင်ထုတ်ခံရတာကိုရှင်ပေါလုနဲ့ပါနာပါဘာဖြစ်လဲဝမ်းမြောက်နေတယ်တဲ့ဘာကြောင့်လဲသိလားတန်ရှင်တော်ဝိညာဉ်တော်ပြည့်နေလို့ဖြစ်တယ်ဟာလေလုယာတခါတလေကျွန်တော်တို့အင်းဝင်ကလေးလောက်တာလေအာတယောက်မှမယုံကြည်လာဘူးဆိုမှစိတ်အေးနေဖို့မလိုတန်ရှင်တော်ဝိညာဉ်တော်တင့်ကိုပြည့်နေတယ်တင်ကတာဝန်ကျေနေတယ်ဆိုရင်ယုံကြည်သူတယောက်မှမရှိလာရင်လည်းတင်ပျော်နေမှာပဲဘာကြောင့်လဲတင်တာဝန်ကျေနေပြီတစ်ချိန်လုံးကဆရာယူတတန်မြန်မာပြည်မှာအင်းဝင်ကလေးတာသနာလာထိုးဖောက်တဲ့အခါမှာနစ်ချီနော်တယောက်မှမယုံကြည်ဘူးနစ်ချီလာမှတယောက်ပဲယုံကြည်လာတယ်ဒါကိုကျွန်တော်တို့ကြည်ချင်းအပြောက်ပဲဖြစ်လေအာဘယ်သူမှမယုံကြည်လာရင်လည်းငါပျော်နေရမယ်လို့ဆိုလိုတာတော့မဟုတ်ဘူးကိုဟာကြိုးစားနေတယ်ကိုကြိုးစားနေတာမှန်တယ်ဆိုရင်ကိုကြိုးစားနေတာမှန်ရဲ့တာနဲ့ပေါ့နော်အာမောင်းထုတ်ခံရတာတို့ဘယ်သူမှမယုံကြည်လာတာတို့အဲ့လိုမျိုးဆိုစိတ်သက်မကြပါနဲ့လှုပ်တာလှုပ်ပါဘုရားသခင်တင့်ကိုပျော်ရွှင်ခြင်းပေးနေတယ်ဆိုရင်လှုပ်ပါတမန်တော်တွေကိုကြည့်ယူလူမျိုးတွေအရင်တော့ကတော့မယုံကြည်တာမဟုတ်ဘူးအခုမယုံကြည်တာမကသူတို့မောင်းထုတ်တယ်ဒါပေမဲ့သူတို့မပျော်ပဲဖြစ်လာမဖြစ်ဘူးသူတို့ပျော်နေတယ်ဘာကြောင့်လဲသူတို့တာဝန်ကျေနေလို့တန်ရှင်တော်ဝိညာဉ်တော်သူတို့နဲ့ပြည့်နေနေလို့အာမင်ဒါတော့ဒီကနေ့အဓိကဟောကြားသွားတဲ့အရာဖြစ်တယ်။ဆိုတော့ညီကုန်းချုပ်ပြောရအောင်ကျွန်တော်တို့အတွက်ဘာသင်ခန်းစာရှိလဲ။အဓိကပြောရမယ့်အချက်တစ်ခုပဲမနာလိုခြင်းရဲ့ဆိုးကျိုးရလက်။ Okay ဒီနေ့မှာဟောသွားတဲ့ယူဒလူမျိုးများရှင်ပေါလုနဲ့ဘာနာဘကိုမနာလိုခြင်းကိစ္စမှာမနာလိုတဲ့ယူဒလူမျိုးကဘာဆိုးကျိုးရလက်ရသွားတာလဲ။တစ်ခုပဲတေချာနားထောင်အင်မတန်ကြောက်စရာကောင်းတဲ့ကြိမ်ချင်းအမင်္ဂလာ။အဲ့ဒါကတော့ကျွန်တော်တို့စီမှာရောက်လာတော့မဲ့ကောင်းကြီးမင်္ဂလာဒီကျွန်တော်တို့ရဲ့မနာလိုခြင်းကြောင့်အဲ့ဒီကောင်းကြီးမင်္ဂလာကျွန်တော်စီမှာမရောက်လာဘဲနဲ့သူများစီမှာရောက်သွားတယ်။တေချာကြည့်နော်တေချာပြန်သုံးသက်ကြည့်နော်ဖခင်တခင်ကရှင်ပေါလုနဲ့ဘာနာဘကိုအတုံးပြူမှာကယ်တင်ခြင်းတရားကိုဘုသူစီမှာပေးခိုင်းတာလဲဘုသူစီမှာလဲယူဒလူမျိုးတွေစီမှာပေးခိုင်းတာရှင်ပေါလုနဲ့ဘာနာဘတို့ကလည်းဖခင်တခင်ရဲ့နှုတ်ကပတ်တရားကိုအဲ့ဒီလူကိုရှီးဦးစွာမဟောဘူးလားဟောတယ်ပေါ်လူလည်းဝန်ခံတယ်လေနေတို့စီမှာရှီးဦးစွာဟောဖို့ငါတို့ကတာဝန်ခံအပ်ခံရတာလာဟောတာဟုတ်တယ်ဒါပေမဲ့ယူဒလူမျိုးတွေတချို့ရဲ့မနာလိုစိတ်ရှိတဲ့အတွက်ကြောင့်အဲ့ဒီကယ်တင်ခြင်းတရားကအဲ့ဒီမနာလိုတဲ့သူတွေရလာကယ်တင်ခြင်းတရားကမနာလိုတဲ့သူမရတည်တော့မကပါဖြစ်လေပေါ်လူတွေကိုနင်ထုတ်တဲ့အတွက်ကြောင့်သူများစီရောက်သွားတယ်ကယ်တင်ခြင်းကောင်းကြီးကကယ်တင်ခြင်းဆိုတာအင်မတန်မွန်မြတ်တဲ့ဘုရားသခင်ရဲ့ကောင်းကြီးနော်ဘုရားသခင်ရဲ့ဆုလက်နော်အဲ့ဒါကိုယူဒလူမျိုးတွေကိုပေးဖို့ဘုရားသခင်ကအကြံစီရှိတယ်။ဒါပေမဲ့ယူဒလူမျိုးတွေကမနာလိုစိတ်ကြောင့်မုန်းတီးစိတ်ကြောင့်ဘုရားလူကိုနင်ထုတ်တဲ့အတွက်ကြောင့်သူတို့ကယ်တင်ခြင်းရလိုက်လား။မရလိုက်ဘူး။အမှန်ကသူတို့ပေးဖို့လေသူတို့အတွက်လေ။ဒီတိုင်းပဲညီကောင်မောင်မတို့ဒီကနေ့ကျွန်တော်တို့ဘုရားသခင်ကျွန်တော်တို့ကောင်းကြီးပေးနေတယ်။ကောင်းကြီးပေးနေတယ်။ဒါပေမဲ့ကျွန်တော်တို့ဘာလို့မရလဲ။ကျွန်တော်တို့စီမှာကောင်းကြီးရောက်လာပြီကျွန်တော်တို့ကမနာလိုစိတ်ရှိတဲ့အတွက်ကြောင့်အဲ့ဒီကောင်းကြီးကတခြားလူစီရောက်သွားတာ။တခါတလေစုအမြဲတောင်းနေတရားစီရနားထောင်နေဖျားချောင်းသွားတယ်ဘာလို့အလုံးလုံးတာအစင်မပြေတာလဲဘာလို့ကောင်းကြီးမရတာလဲခဏခဏဘာလို့ဖျားရလဲစသဖြင့်တင်စိတ်ထဲမှာလူတွေကိုမနာလိုနေလို့ဟုတ်တယ်တေချာကြည့်နော်ကိုကိုကိုစမ်းစစ်ကြည့်နော်လူတယောက်ယောက်ကိုမနာလိုမုန်းတီးတဲ့အခါမှာဖျားရဲ့ကောင်းကြီးတွေကိုတင်ကိုယ်တိုင်နင်ထုတ်နေတာနဲ့တူတယ်တင်ကိုယ်တိုင်ခြေထောက်နဲ့ကန်ထုတ်နေတာနဲ့တူတယ်ဖျားကောင်းကြီးကအိုးဒေါ်ဘူးဘူးဘူးဦးဘူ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 းညီကိုဘူးဘူးညီမစီမှာဖះကောင်းကြီးကစီလို့လိုက်ပြီးကောင်းကင်တမန်နဲ့ရောက်လာပြီးတင့်စီမှာဒါပေမဲ့တင့်ထင်းမှာမနာလိုဝန်တိုချင်းမနာလိုမုံတီချင်းရှိနေတယ်ဆိုရင်တင်ကိုယ်တိုင်ကအဲ့ဒီရဲ့ဗာလေကောင်းကင်တမန်တေဆောင်လာတဲ့ကောင်းကြီးမင်္ဂလာကိုကန်ထုတ်လာတာနဲ့တူတယ်ဒါနားလည်အောင်ရှင်းပြတာပါโอเคနားလည်အောင်ရှင်းပြတာကောင်းကင်တမန်ကအဲ့လိုတေလာမယ်ဆိုမှလည်းတိတိကျကျတော့ကျန်းစာမှာမရှိပါဘူးတကယ်တော့ကောင်းကြီးမင်္ဂလာတော့ရောက်လာတယ်ရောက်လာတဲ့အခါမှာကျွန်တော်တို့စိတ်ထဲမှာမနာလိုစိတ်ရှိတယ်ဆိုရင်အဲ့လိုဖြစ်သွားနိုင်တယ်ဆိုပြီးမှကျွန်တော်အလင်းပေးချင်တာဖြစ်ပါတယ်။ဒါကြောင့်တခါတလေပြောဆရာကြီးစုတားတောင်းတယ်ဆရာကြီးကျန်းစာဖတ်တယ်ဆရာကြီးဖျားချောင်းသွားတယ်ဆရာကြီးဖျားစကားလည်းနားထောင်တယ်ဘာလို့အလုပ်အစင်မပြေတာလဲဘာလို့ခဏခဏဖျားတာလဲကျွန်တော်ပြောမယ်တင့်စိတ်ထဲမှာမနာလိုမုန်းတီးခြင်းရှိတဲ့ရွေးရတော့တင်ဘယ်တော့မှကောင်းကြီးရမှာမဟုတ်ဘူး။ဒီကနေ့တရားဒေသနာကအဲ့ဒါကိုကျွန်တော်တို့သတိထားစေတယ်။အဲ့ဒါကိုကျွန်တော်အလင်းရစေတယ်။ Okay နော်โอเคကျွန်တော်ညကုန်းချုပ်ရအောင်ညကုန်းကြီးပေါ့เนาะကျွန်တော်နောက်ဆုံးဒီကနေ့နောက်ဆုံးဖြစ်တဲ့အတွက်အပိုင်းနောက်ဆုံးအပိုင်းဖြစ်တဲ့အတွက်ကျွန်တော်အပိုင်းတစ်ကနေအပိုင်း၈အထိပြောသွားတဲ့အရာကိုတခါတည်းခေါင်းစဉ်ညကုန်းချုပ်ပေးမယ်เนาะကျွန်တော်အပိုင်း၈ပိုင်းလို့ပြောသွားတဲ့ခေါင်းစဉ်ကမနာလိုချင်းရဲ့စိုးကျိုးရလက်ပထမတည့်ရက်မှာကျွန်တော်အပိုင်း၁မှာပြောသွားတာကကာအီနာမ
ညီအဘေလာကိုမနာလိုခြင်းဆိုဂျူရလက်ကတော့တသက်လုံးအချိန်ချင်းအမင်္ဂလာဖြစ်သွားတဲ့ကာယင်နာကဒုရယတရက်မှာပြောသွားတာကဖိလိတိလူများအိဇက်ကိုမနာလိုခြင်းမနာလိုလို့ဆိုဂျူရလက်ကတော့ဖိလိတိလူတွေဘာလို့လို့အဆင်မပြေဘူးအိဇက်ကတော့အယယာကိုနောက်ဆုတ်ပေးတဲ့အတွက်ကောင်းကြီးဆက်တိုက်ရသွားတယ်အာမင်၃ရက်မြောက်နေ့မှာအကူတွေကယောသက်ကိုမနာလိုဆိုဂျူရလက်ကပါလေအကူတွေကတသက်လုံးဆင်းရဲသွားတယ်ယောသက်ကတော့ကောင်းစားသွားတယ်နောက်ဆုံးအကူတွေကယောသက်စီမှာလာရင်မှတောင်းဆိုရတဲ့အထီးဖြစ်သွားတယ်။ဒါမနာလူချင်းရဲ့ဆိုချူနော်။၄ရက်မြောက်နေ့မှာ၄ရက်မြောက်နေ့မှာရှောလူကဒါဝိဒ်ကိုမနာလူချင်းပြောသွားတယ်။ရှောလူရဲ့ဆိုချူရလက်ကပါလေ။ဘာလို့လို့အစင်မပြေတော့နောက်ဆုံးကိုအဆုံးစီရင်သွားတဲ့အထီးဖြစ်သွားတယ်။ဒါဝိဒ်ကတော့ဘယင်ဖြစ်သွားတယ်။၅ရက်မြောက်နေ့မှာဒန်ယေလကိုဝန်ကြီးတွေမနာလူချင်းပြောသွားတယ်။ဝန်ကြီးတွေရဲ့ဆိုချူရလက်ကပါလေ။ကိုတိုင်းတိုင်းမကဘူးကိုမိသားစုပါအကုန်လုံးပါဖြစ်လေအသက်အန်ဒီရနဲ့ကြုံသွားခဲ့တယ်အကုန်လုံးတည်ကုန်တာဒန်ယေလတော့ဘုရားသခင်ရဲ့ကယ်တင်ခြင်းကိုခံရတယ်အာမင်ဒါမနာလိုခြင်းရဲ့ကြောက်စရာကောင်းခြင်းကိုပြောပြနေတာ6ရက်မြောက်နေ့မှာကောရဒါတန်အဘိရန်တို့မှမောရှင်နဲ့အာယုံကိုမနာလိုတာအဲ့ဒီလူတွေကဘလို့ဖြစ်သွားလဲဆိုချိုးရလက်တို့တွေမကဘူးတို့ရဲ့အဖွဲ့ဝင်တို့ရဲ့မိသားစုတွေအကုန်လုံးမြေမြူခြင်းကိုခံရ9ရက်မြောက်နေ့မှာယူဒလူမျိုးများယေရှုခရစ်တော်ကိုမနာလိုယူဒလူမျိုးတွေဘာဆိုးကျိုးရသွားလဲတသက်လုံးကြိမ်ချင်းအမင်္ဂလာရသွားတယ်သူတို့ပဲကြိမ်ချင်းရတာမဟုတ်သူတို့ရဲ့တားဆင်မြေးဆက်ပါကြိမ်ချင်းရသွားတယ်အင်မတန်ကြောက်စရာကောင်းတဲ့မနာလိုခြင်းနောက်ဆုံးဒီကနေ့ပြောသွားတဲ့အပိုင်းရှင်းမှာယူဒလူမျိုးများရှင်ပေါလုနဲ့ဘာနာဘကိုမနာလိုခြင်းဘာဆိုးကျိုးရလဲရသွားလဲယူဒလူမျိုးဟာသူတို့ရတင်ရထိုက်တဲ့ကေတင်ချင်းကောင်းကြီးကိုမရခဲ့ဘူးကေတင်ချင်းဆုလက်ကိုမရခဲ့ဘူးသူများစီရောက်သွားတယ်တပားမျိုးသားစီရောက်သွားဒီကနေ့ကျွန်တော်တို့လည်းဗာလေမနာလိုမုံတီချင်းရှိမယ်ဆိုရင်အဲ့ဒီကောင်းကြီးကကျွန်တော်တို့စီရောက်လာမှာပေါ့တခြားသူစီပဲရောက်သွားမယ်တတိထားစရာဖြစ်တယ်သာသာရှီရဲ့လုံးကိုနှိကုံချုပ်ပေးလိုက်တာဖြစ်ပါတယ်ရှီရဲ့လုံးတင်နားထောင်ခဲ့တယ်ဆိုရင်တော့တင်ခွန်အားအများကြီးရမယ်လို့ယုံကြည်ပါတယ်ကျွန်တော်လည်းတော်လို့တက်လို့အားလုံးကိုဟောပေးနေနိုင်တာမဟုတ်ပါဘူးဖယားသခင်ရဲ့ကျေးဇူးတော်ကြောင့်ကျမ်းမာချင်းခွန်အားရှိလို့ဒီကနေ့တိုင်အောင်ဟောနေနိုင်တာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းခွန်အားအများကြီးရပါတယ်ဆိုတော့ရှီရဲ့ပတ်လုံးဟောကြားပြီးသွားတဲ့အရာဒီကနေ့ပြီးဆုံးပါပြီဘုရားသခင်နာမတာ၍ပုံကြီးပါစေတကယ်လို့နားမလည်တာရှိမေးမြန်းစရာရှိရင်ကျွန်တော်တို့နောက်ထပ်ဆုတောင်းခံစရာရှိရင်ဆရာကိုတီးတန့်ဆက်တယ်လို့ရပါတယ်ဒီကနေ့တင်ကန်းစာကိုတော့ရှိရက်ဒီကနေ့နောက်ဆုံးတစ်ရက်ဒီမှာပဲနှိကုံချုပ်လိုက်ပါတယ်မနေ့ဖြစ်မှာကျွန်တော်တင်ကန်းစာအစ်တစ်ခုသွားမယ်နော်ဂျေစုတော်ကြောင့်တင်ကန်းစာတစ်ခုပြီးတစ်ခုပြီးဆုံးနေတယ်ဂျေစုတော်ကြောင့်ဖြစ်တယ်ဆိုတော့ဒီကနေ့နှုတ်ပတ်တော်ကိုဒီမှာပဲရနာချင်တယ်နားစင်ခွန်အားယူသွားတဲ့သူအရောက်ချင်းစီတိုင်းကိုဘုရားသခင်တာ၍ကောင်းချီးပေးပါစေတော့အာမင်